ကြေမွန်မှုကြပါစားခင်ဗျာဇူလိုင်လ8ရက်မနက်ခင်းရှင်းနိုင်သည့်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝင်းရမအာနာသေးစီကောင်စီရဲ့လူခွင့်ရတွေကိုကြဲကြဲပြက်ပြက်နဲ့စနစ်တကျချိုးဖောက်နေမှုဟာလူသားမျိုးနဲ့တစ်ခုလုံးပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုမြောက်နေပြီလို့တွန်အန်ဒရူးကပြောဆိုလိုက်ပါတယ်လေ့စင်မီတာကဆောင်ခိုင်းနေတဲ့ရန်ကုန်မြို့က EPC ရုံးအချုပ်မှာဘုံပေါက်ကွဲမှုတွေဖြစ်ပွားနေပါတယ်တင်ခန်းကျော်အာထာကတစ်ကကြောင်းဆီယာမတူပာဝင်း သောသာကိုအူကိုဗစ် -19 ရောဂါကူးစက်ခံရပါတယ်။ဒီသတင်းတွေပါဝင်ဒီကနေ့မနက်ပိုင်း8:00နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းဒီပုဒ်ကတော့အာနာသိစ်စစ်ကောင်စီရဲ့လူအခွင့်အရေးတွေကိုကြကြပြတ်ပြတ်နဲ့စနစ်တကျချိုးဖောက်နေမှုဟာလူသားမျိုးနွယ်တစ်ခုလုံးပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုညောက်နေပြီလို့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးစုံစမ်းစစ်ဆေးရေးအရာရှိတွန်အန်ဒရူးကမနေ့ကလူခွင့်အရေးကောင်စီမှာပြောကြားခဲ့ပါတယ်။ ဒီလိုကျွလွတ်နေတာနဲ့ပတ်သက်ပြီးနိုင်ငံတကာကလုံတဲ့နာကိုမလုံးနိုင်ပဲဖြစ်နေတဲ့အခြေအနေတွေကိုလည်းအ мян ဆုံးရပ်တန့်ရမယ်လို့သူကဆိုပါတယ်။အာနာဒိစ်စစ်ကောင်စီကရရဆက်ဆက်ဖျုပ်ခွင်းပေမဲ့လည်းဝန်ဟန်းတွေရုံတက်ဖို့ညှင်းဆန်နေကြပါတယ်။စစ်တပ်ပိုင်းပစ္စည်းတွေကိုတပိမ့်မှောက်နေကြပါတယ်။အန်ယူဂျီဆိုယာကထောက်ခံအားပေးနေတယ်လို့ဆိုပါတယ်။အန်ယူဂျီဆိုယာဟာရိုဟင်ဂျာတွေအတွက်တရားမျှတမှုကိုဖော်ဆောင်ဖို့နဲ့နိုင်ငံသားအပြိ wa ရရှိရေးလှုံ့ဆော်နေတဲ့အတွက်ကျူဆိုကြောင်းလဲပြောဆိုသွားခဲ့ပါတယ်။ မြန်မာနိုင်ငံရေးဆိုရအန်ယူဂျီဟာလူသားချင်းစာနာမှုအကူအညီတွေကိုနိုင်ငံတွင်းကိုရောက်ရှိကူညီနိုင်ဖို့ကြိုးပမ်းနေတဲ့အကြောင်း ICC ကိုလက်မှတ်ထိုးပြီးချိုးဖောက်ခံပြည်သူတွေအားလုံးတရားမျှတမှုကိုဆောင်ကျဉ်းပေးနိုင်ဖို့လှုပ်ဆောင်နေတဲ့အကြောင်းတင်ပြပြောဆိုသွားခဲ့ပါတယ်။ဒါကြောင့်အန်ယူဂျီဆိုရကိုကုလအဖွဲ့ဝင်နိုင်ငံတွေအနေနဲ့မိတ်ဆွေအဖြစ်နဲ့ကြိုးစိုးတင်တယ်လို့သူကပြောပါတယ်။ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်မှုဖမ်းဆီးချုံနောက်မှုနေရက်ကနေအတင်းအကျပ်ထွက်ခွာစေမှုတင်းဆုံးတဲ့အထိ ၄ဆညှိနှံမှုသတင်းမီဒီယာနဲ့လူခွင့်ရေးကကွယ်စောင့်ရှောက်သူတွေအပေါ်ပုံမှန်အမျိုးမျိုးနဲ့အရေးယူမှုတိုက်ပွဲတွေကြောင်းထွက်ပြေးတင်းရှောင်သူတွေအပေါ်ရိတ်ခါဆေးဝါးဖျက်တောက်မှုတွေကိုတင်ပြပြောဆိုတွားခဲ့ပါတယ်အသက်ငန်းနေအရွယ်ကလေးကိုဒါဇာကန်ဖမ်းဆီးမှုကိုတိတိကျကျထုတ်ဖော်ပြောဆိုတွားရလဲပါဝင်ခဲ့ပါတယ်ဒါ့အပြင် COVID-19 အချိန်နေဆိုးရိမ်စရာအချက်တွေကိုလည်းတင်ပြဆွေးနွေးတွားခဲ့ပါတယ်သူပြောထားတဲ့အချက်အချို့ကတော့မြမပြည်သူတွေဟာတိုင်းပြည်ကိုကယ်ဖို့လှုပ်ဆောင်နေကြပါတယ် အချိန်မှန်ောင်းငယ်မှာသူတို့တွေကိုအကူအညီပေးဖို့အထူးလိုအပ်နေပါပြီ။မြမပြည်သူတွေအတွက်အရေးပေါ်ညွန်ပေါင်းအဖွဲ့ကိုလည်းဖွဲ့စည်းဖို့တောင်းဆိုပါတယ်။တချို့နိုင်ငံတွေကမြမပြည်သူတွေကိုကူညီခြင်းပဲ။တချို့နိုင်ငံတွေကတော့နေနိုင်လွနေတဲ့အတွက်အခုလိုတောင်းဆိုတာပါခိုင်မာပြီးလက်တွဲလှဆောင်မှုတွေမရှိတဲ့နိုင်ငံတကာအခင်းချင်းကြောင်းနှွန်ခဲ့တဲ့ ng ားလာအတွင်းမှာဘလောက်ဆူဆူဝါးဝါဖြစ်ခဲ့လဲဆိုတာအလွန်အသည့်ပါ။နိုင်ငံတကာကအခုပုံစံတိုင်းဆက်သွားနေမယ်ဆိုရင်မြမပြည်သူတွေရဲ့အခြေအနေက ပေါ်မစောလာပါလိမ့်မယ်မြန်မာပြည်သူဘက်ကရက်တိနိုင်တဲ့နိုင်ငံရေးအနေနဲ့အ되ပဲရှိပြီးပူပေါင်းဆောင်ရွက်မှုလဲရှိတဲ့လှုပ်ဆောင်မှုတွေလုပ်ဖို့လိုပါတယ်ဒါမှသာအာဏာသိကောင်စီကပြည်သူတွေကိုတိုက်ခိုက်နေတာတွေကိုရှင်းချနိုင်မှာဖြစ်ပါတယ်ပြည်သူတွေရဲ့အတက်ကိုကယ်နိုင်မှာဖြစ်ပါတယ်မြန်မာနိုင်ငံပြည်ပအခါကိုကောင်းမွန်စွာညီငုံချုံနိုင်မှာဖြစ်ပါတယ်လို့သူကပြောဆိုထားခဲ့တာပါနောက်ထပ်လည်းသူကလှုပ်ဆောင်ပေးဖို့တိုက်တွန်းလိုတာကတော့စစ်တပ်ရဲ့ဝင်ဝေရလန်းတွေကိုရှင်းချဖို့ဖြစ်တယ် နိုင်ငံချုပ်ကစစ်တပ်ကောင်းဆောင်တွေသူတို့ရဲ့စီဝါရေးတွေကိုပိတ်ဆို့ပါအထူးသဖြင့်ရေနံနဲ့သဘာဝဓာတ်ငွေ့ကဏ္ဍကိုပိတ်ဆို့ကြပါလို့သူပြောဆိုထားပါတယ်။နောက်ထပ်လည်းစစ်တပ်အတွက်လက်နက်တင်ပို့ရောင်းချမှုကိုတားမြစ်ပေးပါစစ်ကောင်းဆောင်တွေနဲ့ရာဇဝဲကျူးလွန်သူတွေကိုတရားစွဲဆိုနိုင်ဖို့ပြင်ဆင်ပါအချက်လက်တွေစုဆောင်းပါ။ NUG ဆိုရာနဲ့လက်တွဲပြီးစစ်တပ်နဲ့မဆက်ဆက်ပဲလူသားချင်းစာနာတဲ့အကူအညီတွေကိုထောက်ပံ့ပေးပါ အနာဒိစ်စိတ်ကောင်စီရဲ့တရားဝင်မှ Spike ုကိုညှင်းဆိုပါဆိုပြီးသူကပြောဆိုဆွေးနွေးထားကြတာပါနောက်ထပ်တိဆက်ပေးချင်တဲ့သတင်းတစ်ပုဒ်ကတော့လျှက်စမီတာက၄ပြေးဆောင်မှုပြည်သူတွေကိုဖိအားပေးနေတဲ့ရန်ကုန်မြို့မှာရှိတဲ့လျှက်စဓာတ်အပေးယုံတစ်ခုအတွင်းမှာမနေ့ကဘုံပေါက်ကွဲမှုဖြစ်ပွားကြောင်းဒေသခံတွေထံကသိရပါတယ်ဒင်္ဂန်းမြို့နယ် EBC ရုံးမှာမနေ့ကညနေ9:40မိနစ်ဝန်းကျင်အချိန်မှာဘုံပေါက်ကွဲမှုဖြစ်ပွားကြောင်းဘုံပေါက်ကွဲပြီးတဲ့နောက်မှာမကြာခင်အချိန်မှာပဲစိတ်ကောင်စီတပ်သားတွေရောက်ရှိလာပြီး လမ်ပိတ်ဆို့စစ်စေးတာတွေဆောင်ပြကြောင်းဒေသခံတွေကပြောဆိုပါတယ်အလားတူပဲတာမွေမြို့နယ်ရှင်ပါကူစေကန်းအနီးမှာရှိတဲ့၄ဆစ်မီတာယုံပါလေမနေ့ကညနေ၃နာရီကျော်ကဘုံနှစ်ကျင်းပောက်ကွဲကြောင်းဒေသခံတွေကပြောဆိုပါတယ်စစ်တက်ကလူတွေက EPC ယုံထဲမှာရှိနေပြီးအဲ့ဒါကိုပြစ်ပောက်လိုက်တာထဲနဲ့လူကိုယ်တော့မထိပ်ဘူးလို့သိရတယ်တက်ကလူတွေလည်းထွက်တော်မကြည့်ရဘူးခဏနေမှထွက်ကြတယ်အ딴အယမ်းကြဲတယ်မီတာတော့မဆောင်တော့ဘူးမိဖြက်ချင်လဲဖြက်ပဲလို့တာမွေဒေသခံတို့က ရန်ကုန်ခေတ်သစ်သတင်းဌာနကိုပြောပြ ware အလားတူပဲတောင်းကလပ်ပ EPC ရုံးရှိပလက်ဖောင်းတွင်မှာလဲမနေ့ကမွန်လဲပိုင်း၃နိုင်ဝင်းကျင်ကဘုံပေါက်ကွဲမှုတရက်ဖြစ်ပွားခဲ့ပြီးလူထိခိုက်မှုမရှိဘူးလို့တော့သိရပါတယ်ရန်ကုန်အခြေစိုက်ယောက်ကြားအဖွဲ့ကစစ်ကောင်စီဘက်တော်သားယဉ်ထင်းရဲတွေနဲ့မီတာရုံးတွေကိုတိုက်ခိုက်သွားမယ်လို့ယမန်နေ့ကတရားဝင်ထုတ်ပြန်ကြေညာတရိပ်ပေးထားတာလည်းရှိခဲ့ပါတယ်တော့တဲ့ရန်ကုန်မြို့က Covid-19 ကူးစက်ခံရမှ Freiheit, yani ne, ouais, u, e ုအခြေအနေအချက်အခ um ျို့ကိုလည်းပြောပြပေးချင်ပါသေးတယ်။ရန်ကုန်တိုင်းဒေသကြီးတင်ငမ်းချုံးမြို့နယ်၄00ကံလန်းမပေါ်မှာရှိတဲ့အမှတ်၁အခြေခံပညာထပ်တန်းကျောင်းအထက်တန်းပြဆေယာမတအုံးနယ်ကျောင်းသားကိုဦး Covid-19 ကူးစက်ခံရကြောင်းဒေသခံတွေကပြောဆိုကြပါသေးတယ်။ဒါပြင်မင်းညနေ9နာရီခန့်ကအဲ့ဒီကျောင်းကဆေးရုံကားတဆီးထွက်လာတာကိုမြင်တွေ့ခဲ့ရတယ်လို့အနီးနားမှနေထိုင်သူတွေကဆိုပါသေးတယ်။ဒီနေ့ကအဲ့နာမှာရုတ်ရုတ်ရွရွတွေဖြစ်နေတာလာကြိုတဲ့မိဘတွေနဲ့အဲ့ကကျောင်းကလူတွေစကားများနေကြတာ အစကဘာဖြစ်မှန်းမသိဘူးနောက်မှအဲ့မှာကိုဗစ်ဘိုးအတွက်လို့ဆိုပြီးကြားရတယ်လို့ဒေသခံတအိုးကပြောပါတယ်အဲ့ဒီအားထာကတဲចောင်းအုပ်ထံကိုမိစိမကဆက်သွင်းမေးမြန်းရမှာတော့သူကចောင်းអုပ်မဟုတ်တဲ့အတွက်မသိရှိចောင်းပြောဆိုပြီးနောက်တစ်ချိန်ဖို့ပြန်လဲခေါ်ဆိုရမှာတော့သူကစက်ပိတ်ထားပါတယ်လက်ရှိမှာကိုဗစ်ဖြစ်បោះမှုတွေပြန့်ណែនလာလို့ចောင်းរីကိုပြန်လဲបိတ်ဖို့ញွှនចាំချက်မရောက်ပေမဲ့သူတို့ចောင်းကိုចောင်းអုပ်តဘောနဲ့ပြန်လဲបိတ်ထားခဲ့ရတယ်လို့အမည်မဖော်လိုတဲ့ဆီယာမတအိုးကပြောပြပါတယ်အမားတို့ចောင်းကបိတ်ထားတာကြပြီ ညချ <ion up PS: S 2> ဲ့ရ <s os> ောက huh ်လို့တော့မဟုတ်ဘူးကိုဗစ်တွေပြန်ဖြစ်နေကြတဲ့ကကြောင်းအုပ်ကမလာနဲ့တော့လို့ပြောတာကြောင်းဖွင့်လဲကြောင်းလာတတ်တဲ့ခလေးကဆယ်ရောက်တော့မကြော်ဘူးလေလို့သူကပြောဆိုပါတယ်လက်ရှိချိန်မှာကြောင်းတက်ရောက်ခဲ့တဲ့ကိုဗစ်ရောဂါဆက်ဆက်သူတွေကြောင်းရောဂါထမှန်ပြန်ပွားလာမှာကိုဆိုရင်ကြောင်းအနည်းနာမှနေထိုင်သူချို့ကလည်းပြောဆိုနေကြပါတယ်ဒီကနေ့ရနောက်ဆုံးသတင်းဒီပုတ်အနေနဲ့ထဝဲခရိုင်လောင်းလုံမြို့နယ်ကဆေးရနာရှင်ဆန့်ကျင်ရေးညာတပိတ်လှုပ်ရှားမှုတစ်ခုကိုလည်းဖြန့်ပြပေးချင်ပါတယ် ကျတိုင်းလားစီရမနက်ခင်းရှင်းတာရီထင်အောင်ဆုံးရတဲ့ရှင်တွေကိုတင်ဆက်ပေးခဲ့တာပါ။မိစိမအကိုစောင့်မြော်ကြည့်ရှုကြရတဲ့ပြည်သက်အလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းနဲ့မြမပြည်သူပြည်သားအလုံးကိုဆိုင်နှပြချမ်းမာချမ်းသာကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါရ။ထူးကြတဲ့သတင်းတွေနဲ့ဒီကျွန်တော်တို့မကြခင်မှာပြန်လည်ဆောင်တွေ့ကြပါမယ်။